အားလုံးပဲမင်္ဂလာပါတနလဲ Ministry ကနေအားလုံးကိုကြိုဆိုပါရစေကျွန်တော်ဒီတနလဲ Ministry ကနေနောက်ထပ်တခြင်းအသစ်တစ်ပုဒ်ထွက်ရှိဖို့ရတဲ့အပြင်ဆင်နေတာဖြစ်တယ်အဲ့ဒီချင်းလေးနဲ့မိတ်ဆက်ပေးခြင်းနဲ့မြင်တွေ့စေဆိုတဲ့တခြင်းဖြစ်တယ်လူစနာရီများခဲ家族母王家裡也設備他啦ဖြစ်တယ်ကီမီကိုရိုင်းတည်ဆူထားတာပါအခု September လာလာမဲ့ September လာ23ရနေ့ည8နာရီမှာတန်တလဲ Ministry Page နဲ့ YouTube Channel မှာထုတ်လွှင့်ပေးသွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုအသိပေးချင်ပါတယ်ဒီချင်းလေးနဲ့ပတ်သက်ပြီးတော့အနည်းငယ်ပေါ့နော်ခွန်အားပေးချင်တာရှိတယ်ဗာလဲဆိုတော့ကျွန်တော်တို့တက်တာထဲမှာလူတိုင်းမှာပေါ့နော်ရင်မှန်းချက်ပန်းတိုင်ရှိတယ်လှုပ်ချင်တဲ့အရာတွေဆန္ဒတွေများစွာရှိကြပါတယ်အဲ့ဒီအတွက်လဲကျွန်တော်တို့ရုန်းကန်ရတယ်စ조사ရတယ်အဲ့ဒီအတွက်ဘုရားသခင်စီမှာကျွန်တော်တို့ဆူတောင်းတယ်ဆူတောင်းတယ်ဒါပေမဲ့ကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒအတိုင်းဖြစ်မလာတဲ့အချိန်တွေများစွာရှိပါတယ်အဲ့လိုအချိန်မှာစိတ်တက်မကြဘဲနဲ့မငြိတွားဘဲနဲ့ဘုရားသခင်ကိုအမြဲတမ်းချီးမွမ်းနိုင်တော်သူဖြစ်ဖို့ရအတွက်ခွန်အားပေးချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီအခက်ခဲပြဿနာတွေကထိုဘုရားသခင်ကိုမြင်တွေ့စေတာဖြစ်တယ်အာမင်အဲ့တော့ဘုရားသခင်ကဘယ်အချိန်မှာဘယ်အခြေအနေမှာပဲဖြစ်ဖြစ်အမြဲတမ်းကောင်းမြတ်တဲ့ဘုရားသခင်ဖြစ်ပါတယ်လူကျင်နာတွေမရခဲ့ရင်လည်းဘုရားသခင်ကကောင်းမြတ်ပါတယ်အာမင်ကျွန်တော်အိမ်မက်အတိုင်းဖြစ်မလာခဲ့ရင်လည်းဘုရားသခင်ကကောင်းမြတ်ပါတယ်အာမင်အမြဲတမ်းကောင်းမြတ်တဲ့ဘုရားသခင်ဖြစ်တယ်ဆိုတော့ဒီသင်ကကျွန်မကိုယ်တိုင်လည်းခွန်အားဖြစ်စီတဲ့တခြင်းဖြစ်တဲ့အခါမှာအားလုံးအတွက်လည်းတကယ်ကောင်းကြီးဖြစ်မယ်လို့လည်းယုံကြည်ပါတယ်။ထွက်လာလို့ရှင်လည်းအတူတကွအခွန်အားယူကြဖို့ရန်အတွက်ဒီတခြင်းလေးနဲ့ကိုယ်ွယ်ဖို့ရန်အတွက်အားလုံးကိုခရစ်တော်ရဲ့နာမ၌ဖိတ်ခေါ်ချင်ပါတယ်လို့ယေရှုအများကြီးတင်ပါတယ်။